ကြောင့်မှာတိတ်ဆန်စိတ်ဝင်ပြီးတော့ပိတ်ကံတိတ်ချင်နေလဲသူ့ပေါ်ရိုင်းလို့ပြန်မှာဆိုးဘန်ကိုခန္ဓာကိုရှိပြီမြကောက်ဝဲပေးမဲ့တိုင်းလုံးတန်လာလို့စိတ်ထားပြုစင်ပြီးရိုးသားတဲ့ပြင်သားရဲ့ဝင်းကလှပအနာကဲချွေးမှာဖြစ်လာရမယ်မိကပြင်းလာနာချအဒီဘွားတော့ပေါင်းရပြီးကြာလာပြီးသူနဲ့ပြင်းလာပါကအိမ်မှာတမင်းလာစားကြဆိုပြီးတင်းစားကြကနေလွှင့်လာကြွားပြမယ် Na yau te piarai ma taone su. Na yau te piarai ma taone su.